ဒီဝတ်ချံတွေကြောင့်တိတ်ဆိတ်နေရတာပဲအဲ့တမူပါနဲ့သဘာဝတီထရီနဲ့ဝတ်ချံပြောက်စေဆယ်လီစလစ်အက်ဆစ်တို့ပါဝင်တဲ့မာဆီရီရဲ့အက်တနီကလီယာဆီရီလေးရှိရလေမာဆီရီကြောင့်ဝတ်ချံတွေလုံးဝမရှိတော့ပဲ Okay သွားပြီမာဆီရီစွေညာသင်ရုပ်သံစီးရီးရဲ့တရုတ်ဆောင်၅ယောက်ထဲမှာနှစ်ယောက်သာဟောလုံးဝင်းမှာဘာဝတ်ပြီးဘာလုပ်မယ်ဆိုတာသိပါသေးတယ်။ဒီထဲမှာစွေညာသင်စီးရီးတွေကထူးခြားတဲ့11ဇာတ်ကောင်အဖြစ်တရုတ်ဆောင်ထားတဲ့အမ်မီစုစီးရင်ဝင်မင်းသမီးမီလီဘောဘီဘရောင်းနဲ့ညံကောင်းပြီးပြတ်သားတဲ့လူကတ်စ်နေရာကတရုတ်ဆောင်ထားတဲ့ကဲမက်စ်လော့လင်းတို့ဖြစ်ပါတယ်။ဝီနေရာကတရုတ်ဆောင်ထားတဲ့အသက်73နှစ်အရွယ်နိုအာရှနက်ဟာဟောလုံးဝင်းမှာအရွယ်ရောက်သူတွေအတိုင်းပြောရင်ကောင်းမလားခလေးလိုပဲနေရင်ကောင်းမလားဆိုတဲ့ကြားမှာဝေခွဲမရဖြစ်နေတာပါ။ကမ္ဘာလင်းလင်းပြောရရင်ကျွန်တော်တက်ကကလေးတွေလိုမုန်းလိုက်တောင်းရမလားဒါမှမဟုတ်တငယ်ချင်းတွေနဲ့အချိန်ဖျုံးရမလားဆိုတဲ့အရွယ်ဖြစ်နေပါတယ်အဲ့ဒါကြောင့်ဘာလို့ရင်ကောင်းမလဲစဉ်းစားနေတော့မှမိုက်ဇက်ကောင်နေရာကတရုတ်ဆောင်ထားတဲ့ဖင်ဝူဖာကလည်းမုန်းလိုက်တောင်းမှုအသင့်ဖြစ်နေပေမဲ့ဘယ်ဝတ်စုံဝေးရမလဲဆိုတာကိုမသိသေးဘူးလို့ပြောပါတယ် I need to go as a costume that's ကျွန်တော်ကတော့ရမ်းမခက်ခဲတဲ့ဥစုံဟုတ်မှာပါမခက်ဆိုပေမဲ့မိုက်တော့မိုက်ရမယ်ပေါ့ဒီကြောင်တော့မသိသေးဘူးဒါပေမဲ့တခုခုတော့ဝတ်ပြအောင်ဟိုမှာဖြစ်ပြီးရအောင်နေစားမယ်ဗျာ Destinia ကတရုတ်ဆောင်တဲ့ Gator Matara ဆိုကတော့ Halloween မှာဘယ်ရောက်နေမလဲဆိုတာတော့မသေးကြသေးဘူးလို့ပြောပါတယ်ညူးယောက်မှာရှိကောင်းရှိနိုင်မယ်လို့ထင်ကြောင်းသူကပြောဆိုခဲ့ပြီးအများကြီးတော့လုံးဖြစ်မှာမဟုတ်တော့ပေမဲ့ဝတ်စုံတော့ဝတ်မှာဖြစ်တယ်လို့သူဝတ်မဲ့ဝတ်စုံကို online ကနေတဆင့်အံ့အားတင်သွားအောင်တင်လိုက်မယ်လို့ပြောပါတယ်